ကျွန်တော်နဲ့ကိုတွေ့ကွင်းပိုင်တောပိုင်တောင်ပိုင်ဆိုတဲ့အကြောင်းပြောချင်ပါလေလောကမှာဘလူးစီးလူစီးဆိုတာရှိပါတယ်ကိုစီးကိုမလုံလို့ကတော့နန်လောကမဆိုထားပါနဲ့ကြက်တွေခွေးတွေနွားတွေကစဝင်ရောက်လာနေတယ်ဆိုတော့လက်တွေ့ပါဖျားတရားတန်ကမြပါဆရာမှန်းမသိတဲ့လူတွေလူချင်းရင်နှစ်ချမ်းမခံနိုင်ဘူးကွာဆိုတဲ့သူတွေမိုက်တီမိုက်ကန်ဇုတ်တရသမားတွေနန်လောကကိုစိန်ခေါ်ကြည့်ပါမယုံဘူးဆိုတဲ့သူတွေကြုံမှုတော့အောင်စမ်းကြည့်ပါလို့ပြောချင်ပါတယ်အခုဖြစ်ပျက်လေးကတော့လုံခဲ့တဲ့နှစ်ပေါင်း40ဝန်းကျင်လောက်ကပြခုနှစ်တိကျတော့ကျွန်တော်မှတ်မိတော့ဘူးအခုလက်တွေ့ကြုံမှုသွားတဲ့ပုံကဟာအဲ့ဒီတုန်းကဝန်ထမ်းတူပါသူဟာဝန်ထမ်းအဖြစ်နဲ့ဘကိုးတိုင်းဖြီးခိုင်စင်မြောင်းဌာနတိဆောင်ရေးနှစ်မှာတာဝန်ထမ်းဆောင်နေတဲ့အတွက်ဘင်းတော်လမ်းမကြီးဘေးဘက်မှာရှိတဲ့ရွှေလင်မန်းဖျားနီကစင်မြောင်းအဲ့ဒီတော့ကဝင်းနေမှာပေါ့ဝင်းနေအိမ်မှာမိသားစုနဲ့အတူနေထိုင်တာပေါ့အဲ့ဒီပုဂ္ဂိုလ်မိကကိုငွေသိန်းနဲ့သူ့ရဲ့ဇနီးမိကတော့အများခေါ်မချို့ပေါ့ဗျာကိုငွေသိန်းဟာစင်းကြိုက်ပေါ်နဲ့အရင်းစားယူပြီးဆယ်နေမှာဈေးလိုက်ရောင်းနေတယ်လို့သိရပါတယ်ဒါကိုငွေသိန်းရဲ့ပုဂ္ဂိုလ်ချင်းမှာအခုတွေ့ဘူးတာကလည်းကိုငွေသိန်းမှာကိုငွေသိန်းဟာဝန်ထမ်းဘဝတော်ကတော့တခါတရံလင်မယားချင်းစကားများတာရှိတာပေါ့ဗျာဒီနေ့ကိုငွေသိန်းဟာရွာကမိတ်ဆွေတွေရဲ့တရင်ရောက်မိဘဖြစ်သူတွေကျမ်းမာရေမကောင်းဘူးသိလိုက်တော့ဩဒါပေမဲ့ဆူဆူဝါးကြီးလည်းမဟုတ်ဘူးမိဘကိုစိတ်ပူတက်တဲ့သားလည်းဖြစ်ပြန်အပေါင်းအသင်းတွေနဲ့တွေ့ရမကလေးလည်းတောက်ဆတ်တဲ့တော့အဲ့ဒီနေ့အိမ်မှာအပေါင်းအသင်းတွေနဲ့တွေ့ရမကလေးကလည်းဝင်းနှလုံးသားမှလည်းမိဘကကျမ်းမာရေကောင်းမကောင်းဘယ်လိုနေလဲမသိဆိုတဲ့အတွေးတွေနဲ့အိမ်ပြန်ရောက်လာပါတယ်တောက်လာတဲ့ကိုငွေသိန်းနဲ့ဇနီးဖြစ်သူမချို့ထုံးစံတိုင်းစကားများတာပေါ့ဒါနဲ့ပဲမိဘတွေရှိတဲ့ဝတ်ထီးကန်ရှော်ထုံးရွာကိုကိုငွေသိန်းဟာလိုင်းကားနဲ့ပဲသွားပါတော့တယ်ရှော်ထုံးရွာကိုကိုငွေသိန်းဇနီးမချို့ပြောပြချက်အရခြေကျင်သွားတယ်လို့သိရပါတယ်သွားတဲ့ချိန်ကမှောင်ကြီးပြူစားချိန်မှာလိုင်းကားကလည်းဝတ်ထီးကန်ထီပဲရောက်တာ哦တော်ရုံလူတွေမသွားရဲပြီမဲ့ကိုငွေသိန်းကတော့ကို့စာတီးရဲရဆိုတော့မကြောက်ဘူးပေါ့ဗျာအဲ့ဒီလူနဲ့သွားလိုက်တာလာမညာလည်းဖြစ်မမော်မမဲနဲ့ရှော်ထုံးရမရောက်ခင်ကွင်းမြင့်ထဲမှာရှိတဲ့တစ်ပင်ကြီးအောင်မှာသူလဲအပေါ့ရင်သွားချင်တာနဲ့မတည့်ရက်ပြီးအပေါ့ဆွန်လိုက်တယ်အဲ့ဒီချိန်မှာကိုငွေသိန်းဟာရွာကိုဥတီပြီးယောက်ျားခြေလန်းနဲ့တော်တော်လှမ်းလိုက်တာနှစ်နာရီသုံးနာရီကြာပြီမဲ့လဲရွာကိုမရောက်တော့ပဲကွင်းမြင့်ထဲမှာတလဲလဲဖြစ်ပြီးလမ်းပြောက်နောက်ဆုံးသူပေါ့ဆုံးခဲ့တဲ့တပင်ကြီးအောင်ပြင်းပြင်းရောက်နေတာ၄-၅ချိန်ရှိပြီအရက်လက်အမှုပြပြီးတတိဝင်လာတယ်ဒါနဲ့ကွင်းပိုင်နေပိုင်တောပိုင်တွေကမျက်စိမောက်တောမောက်ထားသလားမသိဘူးဆိုပြီးတပင်ကြီးကိုဤတပင်ကိုစောင့်ရှောက်နေထိုင်တဲ့ရုပ်ကဆိုးကြီးနဲ့ကွင်းပိုင်နေပိုင်တောပိုင်တောင်ပိုင်မှန်ခင်ကျွန်တော်မသိလို့အပေါ့ဆုံးမိပါတယ်လမ်းလျှောက်လာရလို့မအောင်နိုင်တော့တဲ့လည်းပါပါတယ်မိဘတွေကျမရေမကောင်းဘူးလို့တည်င်းကြလို့စိတ်ပူပန်တာကြောင့်လာရခြင်းမှာလဲလဲပြောင်နေပါလေလမ်းပြတော်မူပါကျွန်တော်မသိနာမလဲအပေါ်ဆုံးမိတာလဲတောင်းမပါခွတ်လွတ်ပါလို့ပြောဆိုပြီးမမောနဲ့တစ်ပင်ကြီးအောင်ခဏနားနေတော့ဖြစ်ချင်တော့ခဝေးကမီးဥဆောင်နဲ့ဖားရိုက်ထွက်လာသူနိုးဟာသူနားနေတဲ့အပင်အောင်ကိုရောက်လာပါတယ်ကြည့်တော့တားဖန်နိုးဒါနဲ့ကိုငွေသိန်းဟာတားဖန်နိုးကိုအကူအညီတောင်းလိုက်တယ်ထူးဆန်းတာကကိုငွေသိန်းဟာခေါင်းကြီးသွားပြီးချက်သိမ်းမှုကြီးနဲ့ထလာတာသတိပြုမိတယ်အဖရဲ့ကျွန်တော်မိဘတွေကျဲမရင်မကောင်းလို့ရှော်ထိုးရောက်ကိုတောင်းမလို့ဗျာလမ်းလည်းမသိမောင်လည်းမောင်ပျောက်လမ်းလည်းပျောက်နေတယ်ကျွန်တော်ကိုကုညီပါလို့ကုညီတော့အသက်ကြီးပါကြီးကကဲငါတို့နောက်ကလိုက်ခဲ့ရွာထိပ်ထိလိုက်ဖို့ပဲပြောပြီးပြောဆိုဖားရိုက်ထွက်လာတဲ့တားဖားနေရောကရှေ့ကထွက်သွားတော့ကိုငွေသိန်းနဲ့နောက်ကလိုက်ကြတာပေါ့ဒါမှမဟုတ်ဘလောက်လိုက်လိုက်တားဖားနေရောခြေလောက်မမိဘူးဗျခတ်တုတ်နဲ့လိုက်ခဲ့တဲ့ကိုငွေသိန်းဟာမကြခင်တောတဲမှာရှော်ထိုးရွာထဲရောက်လာတယ်ဖားရိုက်ထွက်လာတဲ့အသက်ကြီးတဲ့လူကြီးကကိုငွေသိန်းကိုလက်ဟန်ချင်ရနဲ့ညွန်ပြပြီးကိုငွေသိန်းဘေးကနေပြန်ထွက်သွားတဲ့အခါကိုငွေသိန်းဟာဖားရိုက်ထွက်တဲ့တားဖားကိုတစ်ပင်ကြီးအောင်မှာပထမဆုံးတွေ့တယ်လို့ခေါင်းကြီးသွားတယ်။အော်ငါစိတ်ထင်လို့ဖြစ်မှာပါဆိုပြီးသူ့အတွင်းနဲ့သူဝါးရပြလောက်ရှောက်ပြီးမှကျေးဇူးတင်စကားတော့မပြောလိုက်ရဘူးသူကိုင်းထက်လိုက်ကြည့်တော့မီးအုပ်ဆောင်တဲ့လူမဆူထားနဲ့ခွေးတခေါင်တော့မရှိတော့ပါဘူး။ဒီတော့ကိုငွေသိန်းလဲကြောက်အားလက်အားနဲ့ရွာထဲကိုခြေကုန်တုတ်လာပါတော့တယ်။နောက်ခါလူကြီးသူမလေးပြောစကားကြောက်ကိုင်းမြင့်ထဲမှာတပင့်အောင်တွေမှာအပေါ့အလေးတွေမစွန့်မိဖို့စွန့်ကျင်တော့မတရက်မစွန့်ဖို့တောင်းမှန်တိုးရှုပ်ပြီးသွားဖို့ဆိုတာကိုနားလေတော့ပါတော့တယ်။က
公文等我原天地来补偿了哈，现在天苗老先了，原老先了，官办了，倒办了，倒办了，那快车得到跑步。那个罗，我们那个偏别开的，官办、倒办、倒办的，这老爷过对偏，甚至来将我电视背了嘛，当身边的多接触目标。